ကျွန်တော်အင်္ဂလိပ်စာစားလေ့လာတော့ငွေရကြည့်ပြီးဒိုရီမွန်ကားရဲ့မှတ်ဉာဏ်ပေါမောက်တွေကိုအများကြီးလိုချင်နေပြီပါတယ်။ပေါမောက်မှာကိုမှတ်မိချင်တာလေးရေးမယ်။ပြီးရင်စားလိုက်အောင်ပဲ။အလွတ်ရနေရော။ပြီးစီပဲ။ပြည့်စရာကောင်းတဲ့စာရေးစပွဲကိုတက်တာပြမယ်။ဂိမ်းဆော့ဖို့အတွက်အချိန်တွေမပဲ့တော့ဘူး။လှုပ်ရှင်တာလုပ်ဖို့အတွက်အချိန်တွေမပဲ့တော့ဘူး။ဒီကလက်တော့မှာဒီလို gadget မျိုးမရှိသေးဘူးဆိုတော့နည်းနည်းဝမ်းနေစရာတော့ကောင်းပါတယ်။ဒါဆိုအင်္ဂလိပ်စာကိုနည်းနည်းလုပ်ပြီးများများရမယ်။ဆွမ်းနာ gadget လောက်အသုံးဝင်မယ်နည်းလည်းရှိမယ်ဆိုရင်ရောဒါတိတ်ပန်နေကြဖို့ဖြစ်နိုင်ပါတယ်။ဒါကိုကျွန်တော်တို့ကအသုံးမချမိပဲနဲ့ခေါင်းတွေကိုလောဘတကြီးစာတွေပြုတ်သိပ်ပြီးတော့ကိုဝင်ပြီးစင်နေမိတာဖြစ်ပါတယ်။ပြီးတော့ English မှာမဟုတ်ဘူးเนาะ။ဘယ် language နဲ့မဆိုအလုပ်ဖြစ်တယ်။ကဲပါအချိန်ပြုံးမယ်နဲ့စလိုက်အောင်ပါ။ Firstly, automaticity, autopilot English. ကျွန်တော်တို့ကအင်္ဂလိပ်စာကိုဒါလုပ်နေကြတာပါ။ဒီကနေ့ကကိုဘာကိုရလို့ရချင်နေမှမသိကြဘူး။ဒီလိုပြောတဲ့အခါမှာအဖြေအများကြီးထွက်လာပါလိမ့်မယ် career development self-improvement cultural engagement to understand movies without subtitles လန်သွားဖို့လန်နာစားဖို့အများကြီးပါပဲဒါပေမဲ့အကုန်လုံးခြုံငုံကြည့်လိုက်မယ်ဆိုရင်တကယ်တမ်းကျွန်တော်တို့စောစောပြောခဲ့သမျှဖြစ်ချင်သမျှတွေရော automaticity မရှိဘဲနဲ့မရပါဘူးဒါဆိုရင် automaticity ဆိုတာဘာလဲ Wikipedia မှာတော့ automaticity is the ability to do things without occupying the mind with the low-level details required, allowing it to become an automatic response pattern or habit လို့ဆိုတာပါ။ရှင်းရွယ်။တကယ်တော့ဘာသာစကားနဲ့သက်ဆိုင်တဲ့ automaticity ကိုအလွယ်ပြောရရင်တော့ English ကိုကိုယ့်ရဲ့မိခင်ဘာသာစကားလို့ပြောနိုင်တာမျိုးပါ။ဥပမာမြန်မာစကားပြောရတယ်လို့မျိုး grammar, vocabulary စဉ်းစားကြမလို့တော့ဘူး။ခဲအတန်ထွက်တွေအကြောင်းမလို့ရှာခလုတ်တိုက်စရာမလိုတော့ဘူး။တွေးကြည့်ရင်ဒီလိုမျိုး set of skill က Elizabeth Olsen လောက်ကိုလိုချင်စရာကောင်းဒီတော့ automaticity ကိုရဖို့အတွက်မလုပ်ရဘူး။နှစ်ထပ်ရှိမှမှတ်မိရလို့မြန်မာဆိုရုံမှာရှိပါတယ်။ဘယ်အရာမဆိုထက်ကလုပ်တဲ့အခါမှာပိုကျွမ်းကျင်လာနေရှိပါတယ်။အနည်းဆက်ဆုံးစပိန်စီယာဆိုရင် day 1မှာမဝင်မရဲတထောစီရပါလိမ့်မယ်။ day 2မှာတော့တော်တော်ရဲလာပါပြီ။ဒီစိတ်နဲ့နင်းလိုက်တာ day 3နဲ့ day 4မှာတော့အလဲကွဲပါဒါပေမဲ့ day 5လောက်မှာအသားကျလာပြီးတော့ day 6မှာလမ်းတစ်ပတ်နင်းလိုက်တာပါပဲ။ဒါပေါ့အစားပိုင်းမှာတော့ကိုလေးလာနေတဲ့အချင်းအရာမှာညံ့မှာပါပဲ။ဒါကိုသိခံပြီးတော့ဆွဲရှိနဲ့ထက်တလဲစူးစမ်းမှကိုလိုချင်တာကိုရမှာပါဒီတော့အင်္ဂလိပ်စာလေ့လာတဲ့အခါမှာဘာတွေကိုထက်တလဲလုပ်ရမလဲဆိုရင်တော့ shadowing and replacing ပဲဖြစ်ပါတယ် shadowing ဆိုတာတော့သူများပြောသွားတဲ့စာကြောင်းကိုသူ့အတိုင်းအရေးလိုတန်တူအောင်လို့လိုက်ပြောရတာမျိုးပါရုပ်ရှင်ကြည့်ရင်လည်းကိုအသုံးချမဲ့စာကြောင်းတွေ့ပြီဆိုပါစို့ရုပ်ရှင်ထဲမှာပြောသွားတဲ့လေယူလေသိန်းအတိုင်းအတန်ထွက်အတိုင်းကိုတထရတဲ့တူအောင်လို့ထက်ကပြောကြည့်ပြီးတော့လေ့ကျင့်တာမျိုးပါတကယ်အသုံးလိုတဲ့အချိန်တွေကျရင်ကိုလေ့ကျင့်ထားတာတွေကရှူရှူနဲ့ထွက်လာပါလိမ့်မယ်မယုံရင်လုပ်ကြည့်ပါ parrot learning လို့မျိုးနှုတ်တိုက်စာကြတာမျိုးထက်အများကြီးပိုပါတယ်ဘာသာစကားဆိုတာနှုတ်ကနေပြောရတာဖြစ်လို့ပါးစပ်မှာရှိတဲ့ကြွက်သားတွေကိုအင်္ဂလိပ်ဝေါ်ဟာတာတွေအတန်ထွက်တွေနဲ့ရင်းနှီးလောင်လို့လေ့ကျင့်ပေးရမျိုးပါနှုတ်ကြိုးနေရဆိုရဲအသုံးနှုန်းကပြောပါများလို့ယူဆရပါတယ်ဒါကြောင့်မလို့အင်္ဂလိပ်စာကိုနှုတ်ကြိုးအောင်လို့များပြောပြီးတော့လေ့ကျင့်ရပါတယ်ဒီနေရာမှာ sharing လုပ်ရင်လည်းကိုယ့်အတန်ကို record ဖမ်းထားပြီးတော့မွေးရင်းတန်တွေနိုင်ရှင်နားထောင်ပြီးတော့လည်းကိုယ့်ဘာသာချိန်ကိုက်နေပါတယ် accent ကျင့်တဲ့အခါမှာလည်းကိုယ့်ချင်းတဲ့ accent ကိုထက်ကနားထောင်လိုက်ပြောပြီးတော့လေ့ကျင့်ရတာပါပဲစာကြောင်းကတအားရှိလို့လိုက်ပြောဖို့ခက်တယ်ဆိုရင်လည်းအေးစေပါစာကြောင်းကိုအပိုင်းလေးခွဲပြီးတော့ပြောကြည့်ပါဆိုပါစို့ I've been waiting for the bus for 20 minutes ဒီစာကြောင်းတစ်ချောင်းလေးကို3ပိုင်းလိုက်အောင်တပိုင်းချင်းစီထွက်ရတာကကျွန်တော်တို့3ပိုင်းလုံးကိုတစ်ခါရေးတစ်ချောင်းလုံးထွက်ရတာအများကြီးပို့ပြီးတော့လွယ်ပါတယ်ပိုင်နိုင်ပြီးသားတန်ထွက်ကလေးတွေကိုပေါင်းလိုက်ပြီးဆိုရင်တကယ်စာကြောင်းတစ်ချောင်းလုံးလည်းပြန်ရတော့ပါအများကြီးပိုမြန်ပါတယ်ဒါကို chunking လို့ခေါ်ပါတယ်ဒီလို chunking လုပ်ခြင်းက replacing ဆိုရဲအစားထိုးတဲ့အခါကျရင်လည်းအများကြီးသုံးတတ်ပါတယ်စောစာကြောင်းမှာပဲအလားတူ chunk လေးတွေကိုစာကြောင်းအပိုင်းလိုက်လေးတွေအခြေအနေလိုက်ကိုလိုရာအစားထိုးကြည့်ပါအပြင်သွားကန်ဒီကိုတင်ငယ်ချင်းနောက်ကျနေရဆိုပါစို့ I've been waiting for you for 30 minutes ဟောကိုလိုရာလိုက်ထည့်သုံးရုံပါပဲရေးတဲ့အခါကျရင် I've been waiting for you for so long ပေါ့ဒီလို check လေး replace လုပ်လိုက်စာကြောင်းအသစ်တွေကိုခဏ sharing လုပ်လိုက်နေဆိုကျွန်တော် fluency ဆိုရဲအပြောတတ်မှုအများကြီးထောက်ကူဖြစ်ပါလိမ့်မယ်ဆိုတော့ဒါကိုယ့်လူရဲ့ language learning မှာလိုအပ်နေတဲ့ automaticity ရဖို့နည်းလမ်းပါပဲ automaticity ကြောင့်ပိုသိချင်ရင်ကျွန်တော်တို့ automic habits ဆိုတဲ့စာအုပ်မှာပုံမလေးလာနိုင်ပါတယ်ဖတ်ကြည့်ပြီးတဲ့အခါမှာဒီစာအုပ်ကိုဘာလို့စောစောမဖတ်ခဲ့ရလဲဆိုပြီးတော့လည်းနောက်နောက်ရပါလိမ့်မယ်ဒါပေမဲ့ automaticity ဆိုတာကကျွန်တော် fluency နဲ့ပတ်သက်ပြီးတော့ပဲရှိပါသေးတယ် accuracy ဆိုတဲ့တိကျမှန်ကန်မှုစီသွားရအောင်ပါဒါကြောင့်ဖတ်ပြအောင်ဖတ်ပါSecondly, focus on the basics and expect. ကျွန်တော်တို့ကလူ့တဘာဝအရာ perfection ဆိုတဲ့ပြည့်စုံပုံမှာလိုချင်ကြတာဖြစ်ပါတယ်။ language learning မှာဆိုရင် 100% အကုန်သိချင်နေရပါ။ဘာလို့ဆိုကိုယ်စကားပြောတဲ့အခါမှာလုံးဝချုံးမနေစေဖို့ vocab grammar အကုန်သိထားဖို့လိုတာ哦။ဒါပေမဲ့ဒီလိုအကုန်လုံးပေါ်မှာအာရုံစိုက်နေလို့ပြည့်မှတ်မရမရှိဘဲနဲ့ပြည့်မှတ်ကိုမထိဘူးဖြစ်နေရပါ။တကယ်တော့ကျွန်တော်တို့အရင်အာရုံစိုက်တင်တာက 100% ကိုမဟုတ်ပဲ 20% ကိုပါ။ဆိုပါစို့ဒီနေ့ကျွန်တော်တို့အတန်ထဲကနေ reaper ပြင်မင်းဆိုတဲ့ vocabulary ကိုလေ့လာလိုက်ရပြီဆိုပါစို့ကဲရုပ်တနည်းတာမှာအဲ့စကလုံးကိုဘယ်နှခါသုံးပြမယ်ထင်ဒါနဲ့ပဲ vocab တွေကိုကြက်တယ်မသုံးပြဘူးမေ့သွားတယ်အဲ့တန်နေရာထဲမှာပဲလဲနေရော
ဒီတော့နေ့စဉ်ပို့သုံးပြမဲ့အရာတွေပေါ်မှာအာရုံစိုက်လိုက်တာပိုပြီးအဆင်ပြေပါလိမ့်မယ်ကိုပို့သုံးပြမဲ့အရာတွေဖြစ်လို့မေ့သွားမှလည်းစိတ်ပူစရာမလိုပါဘူး English ကို general အဖြစ်အပိုင်းလေးခွဲလိုက်မယ်ဆိုရင် reading writing speaking listening grammar vocabulary pronunciation ဆိုပြီးအကျဉ်းမြင့်ရှိပါလိမ့်မယ်ဒီ concept အားလုံးရဲ့ 20% ကိုတည်တည်ချာချာရှင်းပြထားတဲ့ content တစ်ပုဒ်လည်းဘိုးလုံးမှာရှိပြီးသားမို့လို့ဖတ်ကြည့်စေချင်ပါတယ်ပြီးတော့တကယ်တော့ဖတ်ကိုတို့တမှုအတွက်အချိန်10မိနစ်စာလောက်တော့ပေးတင်လို့ထင်ပါတယ် comment မှာလည်း link ချပေးရပါမယ် vocabulary ကိုဥတီယာမရှိအများကြီးကျက်နေရတဲ့ဆိုင်100 common words in English speaking တို့ daily conversation တို့လို drills တွေကိုလေ့ကျင့်ပြီးကမှနောက်ထပ်ထပ်ချဲ့ပြီးတော့လေ့လာမျိုးကဥတီယာမရှိလေ့လာမျိုးထက်အများကြီးပိုပြီးထိရောက်ပါလိမ့်မယ်ဒါဆိုရင်ကျွန်တော် focus လုပ်ခိုင်းနေအဲ့ဒီ 20% ကိုဘယ်ကနေလေ့လာရမလဲဘယ်မှာလေ့လာရမလဲပြီးတော့အဲ့ 20% ကဘာတွေလဲ okay ဆိုတော့ resource တွေ study strategy တွေအကြောင်းပြောဖို့အတွက်အချိန်ရောက်လာပါပြီ thirdly right resource right strategy English ကိုဘယ်လိုလေ့လာလဲလို့ဆွေးနွေးကြတဲ့အခါမှာကျွန်တော်ရဲ့အဖြေကတော့ကိုယ်နဲ့အသင့်တော်ဆုံးဆိုတဲ့လေ့လာပုံကကိုယ်အလေ့လာတင်ဆုံးသောပုံစံပါပဲကိုယ်တက်တာဖြစ်ဆုံးပုံစံကိုယ်နဲ့အကိုက်ဆုံးပုံစံ resource တွေရွေးချယ်တဲ့အခါမှာလည်းကိုယ်နဲ့အသင့်တော်ဆုံးသင်ရိုးဖြစ်စေ textbook ဖြစ်စေရွေးချယ်ရမျိုးလုပ်တင်ပါတယ် digital ခေတ်မှာလေ့လာတတ်ရင်ကျွန်တော်တို့ကပညာရေးအဈေးမကြည့်တော့ပါဘူး British Council လို့ BBC Learning English လိုမျိုး website တွေမှာလည်းအလွယ်တကူလေ့လာနိုင်တယ်လို့မျိုး Google တို့ ChatGPT တို့ကလည်းတကူရေးစာကြည့်ရိုက်တွေပါပဲလူတိုင်းဒီပါနဲ့အဆင်ပြေနိုင်မဲ့ resource တွေကိုလည်း comment မှာချပေးထားပါမယ်ကိုယ်နဲ့အကိုက်ဆုံး course တစ်ခုရွေးချယ်ပြီးတော့တဲ့အခါမှာကိုယ့်ရဲ့ level အမှန်ကိုလည်းသိဖို့လိုအပ်ပါတယ် resource တွေကိုတသက်မှတ်တဲ့တစ်ခုတည်းကိုပဲအရင်စိုက်ပြီးလုပ်ဖို့ရတယ်အရေးကြီးပါတယ်လောဘကြီးမရင်နောက်ပိုင်းဝင်ပြီးရဲ့အခါမှာပို့ပြီးတော့စာပြင်းသွားအောင်ပါဒါကြောင့်မလို့ realistic ဖြစ်တဲ့ course တွေကိုပဲထားပါ resource တွေရွေးချယ်ပြီးတော့ရဲ့အပိုင်းပြီးတော့ရင် consistency ဆိုတာလေးကိုကြားဖြတ်ပြီးပြောဖို့လိုအပ်ပါတယ် language လေ့လာရေးဆိုတာကဘန်းတစ်ဝင်ပြောရတယ်လို့ပါပဲအဲ့တော့ဘန်းမင်ဆိုင်တဲ့အခါမှာသူ့ရဲ့သူ့အခါသူ့အချိန်လည်းရေလောင်းပေါင်းတင်ပေးရပါတယ်ဒါအောင်မအားလို့ဆိုပြီးပြက်ကွက်လို့မရပါဘူးတရက်မသိတော့ပါဘူးနှစ်ရက်မသိတော့ပါဘူးတစ်ပတ်နှစ်ပတ်ဆိုရင်သိတော့ပါတယ် language skill language fluency ကျလာရဲဆိုတာဒီလိုမျိုးပါပဲခရီးသွားရမှာမို့လို့ဆိုပြီးတော့ရေကိုပုံးလိုက်လောင်းခဲ့လို့လည်းမရပါဘူးပန်းရင်မွန်းသွားမှာပါဆိုတော့ intensively အုံနောက်ထဲကို cram up လုပ်ပြီးလေ့လာဖို့ကလည်းမဖြစ်နိုင်ပါဘူးဘာသာစကားလေ့လာရဲဆိုတာကတဖြည်းဖြည်းမှန်မှန်သွားရတာပါအုံမြင့်စချခဲ့ရကောက်ရိုးနဲ့စောင့်မယ်ဆိုရင်မြန်တော့ပြီးနိုင်ပေမဲ့ဝင်ပလီလာတဲ့အခါမှာကိုလုံးချုံမှာမဟုတ်ပါဘူး consistency ဆိုတာကဝရိယပါ showing up every day no matter what ပါစာရေးပေါ်မှာထိုင်နေမှမဟုတ်ပါဘူးအပြင်ပြေ YouTube ကနေပြီးတော့ English vlog လေးတစ်ခုကြည့်လိုက်ရတာလည်း listening practice ပါပဲ3မိနစ်လောက် shadowing လုပ်နေရတာလည်း pronunciation practice ပါပဲ speaking drills တွေနဲ့10မိနစ်လောက် speaking လေ့ကျင့်ရတာလည်းအလုပ်ဖြစ်ပါတယ်အားရင်အားလို့အချိန်ပေးကြည့်ပါနောက်ဆုံး toilet ထဲဝင်တဲ့အခါမှာဆိုရင်တော့မှ social media 3မိနစ်ပဲနဲ့ website တစ်ခုကနေစာလုပ်လို့ရနေရပါပဲအချိန်မရှိဘူးဆိုတာတကယ်တော့စင်ကြေတက်ပါကျွန်တော်တို့လုပ်ချင်တဲ့အရာတွေအတွက်အချိန်မရှိဘူးဆိုတာကဒါတွေကတကယ်အရေးမကြီးဘူးလို့ပြောနေရတယ်တူတူပါပဲလုံးလုံးမလုပ်တာတဲ့ဆိုင်ရင်9မိနစ်လောက်စာလုပ်ပြသွားတာအများကြီးပို့ပြီးအကျိုးရှိပါတယ်ပို့လို့ပြန်တော့ပိုကောင်းတာပေါ့ကိုတကယ်တက်မြောက်ရှင်တဲ့ပညာရေးတစ်ခုအတွက်မှာကိုအချိန်မပေးနိုင်ဘူးဆိုရင်တော့ကိုကိုစေတနာမရှိဘူးကိုလေးစားမှုမရှိဘူးလို့သာမှတ်ယူလိုက်ပါဆက်ပြီးတော့ကျွန်တော်တို့အလုပ်ဖြစ်ခဲ့တဲ့စာလုပ်တဲ့နည်းစနစ်တချို့လည်းရှိပါတယ်ဆိုတော့ကိုလူတွေအတွက်လည်းအသုံးဝင်မယ်လို့ထင်လို့ဒီနေရာမှာ share ပေးပါမယ်ပထမဆုံးအနေနဲ့ကတော့ဂျပန်လူမျိုးတွေတုံးတဲ့25 rules ပါဒီနေ့ကအာယုံစူးစိုက်မှုကိုလည်းပိုကောင်းစေပါတယ်ပြီးတော့အရန်ရိုးရှင်းပါတယ်25မိနစ်စာစက်တိုက်စာလုပ်မယ်ပြီးတော့9မိနစ်နားရိုးရှင်းရှင်းလေးပါဒါပေမဲ့တကယ်အလုပ်ဖြစ်ပါတယ်9မိနစ်နားပြီးတော့နောက်ထပ်25မိနစ်စာစက်တိုက်နားနေမှာတော့နည်းနည်းလေးစိတ်ပူစရာရှိပါတယ်ဒုတိယအနေနဲ့ကတော့ one subject one night တမားကြီးအကြိုက်တွေ့မဲ့ steady sleep steady techniques ပါမဲခင်မှာစာလုပ်မယ်အိမ်မယ်ပြီးတော့မနေ့ morning routine လုပ်ပြီးရတယ်စာပြန်နှွှဲမယ်ဒီလိုအဖြစ်အမှတ်ညာမှာပို့ပြီးတော့ဆွဲစီပါတယ်နောက်ဆုံးအချက်အနေနဲ့ကတော့ automaticity ပါ automaticity ဆိုတာအရှိမလည်းပြောပြပြီးလို့မောလို့ပြန်မပြောတော့ပါဘူးဆိုတော့မမိဘူးဆိုရင်ပြန်လာကြည့်လိုက်ပါပေးချင်တဲ့ message ကတော့ဒီဗီဒီယိုကိုကြည့်အောင်နဲ့ကြည့်သွားပြီးတော့အသုံးချကြည့်လို့ဆိုရင်အသုံးဝင်မှာမဟုတ်ပါဘူးဒီလောက်ပါပဲ